အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့မုတ်ဆိုးဖို့တင်နဲ့ဂျိုးကြတောင်ပုတ်စာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာအခုဆောင်းရလဲဆောင်းပြီးတာလွန်လာပါတယ်ဆောင်းပြီးတာတဲ့ဆိုရင်ကလည်းအေးချင်းကိုတင်စားပြီးပြောရခြင်းပဲဖြစ်ဆောင်းဝင်စားမှာပဲရက်ဆက်ဆက်အေးလာခြင်းပဲပေါ့နေနေနဲ့ဆောင်းနာနဲ့အေးလာပြီမလို့ရေကိုလည်းရင်းနှီးဆက်ပြီးချိုးရတယ်။မနဲ့ဆိုရင်လည်း10နာရီလောက်ထိအေးရမလျော့သေးတဲ့အတွက်အနွေးထည်ဝေထားရတာပေါ့။ကျွန်တော်တို့ရွာကလည်းယုံမနဲ့နီးနေခြင်းကြောင့်အေးတံကိုလည်းပို့ပြီးခံစားရတယ်။ကောင်းချင်းဝက်သားတို့တော့အခုနဲ့ဆောင်းရသည်မှာစားသူများကတော့ငကူမှတ်ဖျားအခန့်ရှိသူများရောဂါအောင်ပြန်ထလာတယ်။ဆောင်းတဲ့ဘဝအတိုင်းနေတာတူပြီးရောညတာရှည်လျာအေးဆက်လာတဲ့ဆောင်းညကိုလည်းဆောင်းထက်ထချုံပြီးနဲ့အိယာထဲမှာပဲကိုွေးပြီးအိယာတာပေါ့။လော်ရာတော့မုံလင်းတာနဲ့အိယာထမင်းတွေရင်နေဦးကျိုးမနှက်စာချက်ပြုတ်ရင်ပြင်းစင်းတယ်။နော်ရာတော့ရေခဲတောင်ရှိရအရက်မှာနေထိုင်လာသူမလို့လဲအခုလောက်အေးဆက်ချင်းတော့သူကတော့ပုံမှန်လိုဖြစ်နေတာပေါ့။နော်ရာနေမအေးဘူးလားမနှက်စောကြီးထပြီးတော့ချက်ပြုတ်ဖို့လုပ်နေတယ်။ဒီအချိန်ကယောက်ျားရင်ဝင်ထဲမှာအေးစီစီနှက်နေရမယ်အချိန်မျိုးလေ။အာမိုးတောင်မလင်းသေးဘူးနားရှက်စရာကြီးလာပြောနေတယ်။ဥယျာဉ်တော်ကြတော့ရောမနှက်စောကြီးထပြီးဘာလာလောက်တာလဲ။ဟောအေးကိုကြီးဖိုးတိစီရောက်လာတာဟာသွားနှိုးပေးစမ်းပါဟာ။မနိုးပါဘူးအေးဝောင်းအိပ်ပါစေနိုးမှပဲလာခဲ့မဟုတ်ရင်လည်းထိုင်ဆောင်ဘာအရေးကြီးကိစ္စမှလည်းရှိတာလည်းမဟုတ်ဖိနေအေးနော်ရတယ်ငါနေတော့မင်္ဂလာပွဲမှာဘာမှလက်မဖွဲလိုက်ရလို့ဆန်ဆယ်တဲ့လက်ဖွဲအဖြစ်အခုပေးမလို့စိတ်ကူးထားတာစေစနာပြတ်တော့ပြီမပေးတော့ကျွန်တော်ကလည်းအေးလုံးတို့သာမထသေးခြင်းပဲဖြစ်ပါတယ်နော်ရံနဲ့ရန်အောင်ပြောနေရတယ်ဟိုအိယာအတွင်းနဲ့ကနေကြားနေရတယ်ဩခဏထိုင်ဆောင်ရန်အောင်ရေငါနိုးနေပါပြီကွာကျွန်တော်ကလည်းအိယာအနေအတန်ပြုတ်ပြီးတော့အင်းရှိကိုထွက်လာခဲ့။ရုပ်ဦးရေနွေးဆက်ပြီးတော့မျက်နှာတက်ရေကတအားအေးနေတယ်။မလီချစ်တဲ့ဂယုဆိုင်တက်လိုက်တာနင်းတို့လင်မင်းအကြည့်ပြီးအားကြလား။အားကြရင်လေရွှေပီလာဆိုတဲ့အမောက်ကိုဘာလို့ယူမထားလိုက်တာလဲ။ဟာနေစမ်းမှာတွေးကြည့်နေအသိန်းလာလို့ကျွန်တော်ကလည်းမျက်နှာတင်းနေနဲ့ပြုံးလိုက်မိတာပေါ့။ရွှေပီလာတို့အကြောင်းကိုဘသူ့အမမပြောရင်ပြောထားတော့လေ။တာဝကလည်းနော်ရောက်ကိုရွှေပီလာရန်နောက်အားထိုးကြည့်တဲ့အကြောင်းပြောထားတာပေါ့။ကျေပီလာတို့အဖွဲလိုက်တည်သွားတဲ့အကြောင်းသတင်းပေါက်ကြားသွားရင်လေကျွန်တော်တို့အဖွဲကိုလည်းစစ်လားမေးလားနဲ့မပြီးနိုင်မစီးနိုင်လှုပ်ရှုံမှာကိုကြိုတင်ကာကွယ်တဲ့အနေနဲ့ထိုအကြောင်းကိုလည်းလှုပ်ဝှက်ထားခြင်းပဲဖြစ်ပါတဖွဲလုံးကလည်းတရားမဝင်လုပ်ငန်းများလောက်ကင်နေကြသူများမဟုတ်လို့လူပြောက်လာရှာသူများကလည်းရောက်မလာဘူးနီးစရာဆွေမျိုးတိုင်းဝမ်းလူများရောက်လာပြီးရွာမှာစုံစမ်းရင်လေဘလို့ပြောရမယ်ဆိုတာကိုညှိနှိုင်းပြီးတော့လေကြိုတင်ဇက်တိုက်ထားကြတာပေါ့ဟာရန်တော်ပြောစမ်းပါဦးကွမနက်စောကြီးဘာရေးကြီးကိစ္စရှိလို့အမဲပြေမထွက်တာကြာနေပြီမို့လို့အမဲပြေထွက်ရင်ကောင်းမလားလို့ဗျနေပါဦးကွာခဏတစ်ပြုတ်တော့နားပြရစီမင်းတို့ကတော့မသိဘူးကျုပ်ကလည်းစမ်းသက်ခံသဘောနဲ့လှိုင်ကူတဲ့ဝင်ခန်းရတာအသက်ဘယ်နာထွက်သွားမလဲတွေးကြော်တာနဲ့စိတ်မင်းမှန်းလို့လည်းပြန်တွေးနိုင်ကူးထီလည်းအမုန်းမပြေသလိုခံစားနေရကျွန်တော်စကားကြောင့်လည်းရန်တော်ကလည်းပြုံးတာပေါ့သူ့ရဲ့ပထမအုပ်ဆုံးခီးစဉ်ကလည်းအသက်အန္တရာယ်နဲ့ကြုံတွေ့ခဲ့ရတော့လေရန်တော်ကတော့စိတ်လှုပ်ရှားပြောရွှင်ကြောင်းပြောတယ်စကားပြောနေစဉ်မှာတော့တာဝကလည်းခြံဝိုင်းနဲ့ဝင်လာတာတွေ့ရတာပေါ့လက်မှာလည်းစတိကြိုင်ကြီးဆွဲလာတယ်လေဘေးမှာလဲကင်မရာကြီးလွယ်လို့ပေါ့အိမ်မှာရခိုင်မုတ်တီလှုပ်စားလို့လာပို့တာမင်းမှာတခါတည်းဝင်စားလိုက်ရန်တယ်ဝေးမဲလုံးတို့လင်မယားကိုရောပြိပီပီလာတာပါ့အိမ်မှာလာစားဖို့ပြောထားတယ်ခုထီတော့မလာကြသေးဘူးအရင်ကဒီကောင်အဲ့အိမ်မမတ်ပါဘူးအခုနောက်ပိုင်းအဲ့အိမ်မတ်လာတယ်ဗျညဆိုလဲအစောကြီးအိယာဝေးမနဲ့ဆိုလဲနောက်ကြမှာထတယ်မနဲ့အစောကြီးကင်မရာကြီးလွယ်ပြီးတော့ဘာလို့လွယ်လာလဲတာပါ့ဩနုပညာခန်းစားချက်နဲလိုက်တာရန်တယ်ဗျမနေ့ဆောသောစောင်းနှင်းနေဝေနေတဲ့ချိန်ငါတို့ရောင်ရဲ့အလှပတွေကိုအမိအရရိုက်ထားခြင်းလို့ကင်မရာပါယူလာတပုံကောင်းတပုံရဖို့ကမလွယ်ဘူးကွာအချိန်နေရအလင်းမောင်သဘောတရားရှူတော်ကောင်းကောင်းကရိုက်နိုင်မှာပုံကောင်းတပုံရဒါ ਉਹ လည်းဘေးကကြည့်နေလို့လည်းမသိဘူးကင်မရာမမ်းမှာပဲတိစိတ်နဲ့နှလုံးသားနဲ့တထထဲထားနိုင်မှာပိုကောင်းတာပါဟာကင်မရာမမ်းမှာစုံနေမှာဗျာကမလာမမ်းရယ်လို့ကိုသားဘပြောမှာပဲကြားဘူးတော့ရော်ရဲရအပြိုလေးဓာတ်ပုံလာရဲကြတာမနေ့မနေ့ရိုက်လိုက်ရတယ်ဆိုတရွာလုံးကလည်းဟိုကရိုက်ခိုင်းဒီကရိုက်ခိုင်းနေလက်မလဲပါဘူးကွာဖလင်သုံးလိုက်မှားထားတာတောင်အားလုံးကုန်သွားပြီဒီတလိကိုတောင်မနေ့ဟွက်ထားတာဟိကျွန်တော်တို့လင်မယားနဲ့ရန်တော်ကလည်းတာဝယူလာတဲ့ရိုက်ခိုင်းမုတ်ဒီတောင်ရင်နဲ့ကမလာမင်းကြီးတာဝပြောပြတဲ့ဓာတ်ပုံနဲ့ပတ်သက်တဲ့သူကြားဘူးနားဝရီရန်တန်ပြောတဲ့ဇကားတွေကိုလည်းဝေကျွေးလို့သဘောထားပြီးနားထောင်နေရတာပေါ့ရှေပီလာထံမှာကမလာရရိုက်တင်ပြီးကြတဲ့ကတာဝကလည်းအတွင်းစိတ်ထဲမှာတိတ်မြုပ်ပျောက်ကွယ်နေတဲ့အမှုပညာဗီဇာပို့ကလည်းကြီးထွားလာခြင်းဖြစ်ပုံရရွာထဲကအပြူတလိုက်ကျွန်ုပ်ခြံဝင်းနဲ့ဝင်လာတာပေါ့ကျွန်ုပ်ကလည်းအံ့ဩရကျွန်ုပ်အိမ်တွင်းနဲ့ရွာအပြူတွေလာစရာအကြောင်းကလည်းမရှိဘူးတာဝကလည်းမျက်နှာထားကတီသွားတယ်လေအပြူတစ်သိုက်ဝင်လာတာကိုလည်းမသိချင်အောင်စောင့်ပြီးတော့တစ်ဖက်ကိုလှည့်လိုက်တယ်ကိုသားပါအိမ်ဟိုတောင်ရောက်ခဲ့ပြီကိုဖိုးတိအိမ်ဘက်ကိုထွက်သွားတယ်ဆိုလို့လိုက်လာတာက
ကျမတို့ဓာတ်ပုံတွေမနေ့ကညနေကရောက်ပြီဆို။အော်အေးညမျိုးမှသွားကူးကိန်းထားတာလူယုံနဲ့ထည့်ပေးလိုက်လို့နင်တို့ပုံတွေရောက်နေ။ငါအခုပဲလာပြီးတော့မလို့။ဟိုကျမတို့ပုံတွေကလှလာရင်ပုံထဲမှာဘလို့နေသေးလဲ။ဓာတ်ပုံတွေကများတော့ငါလည်းနင်တို့ပုံတီးတဲ့ရွေးမထုတ်ပေးနိုင်ဘူးဟာ။အဲ့ဒီထဲကတော့ကို့ပုံကိုရွေးကြ။တာဝါလည်းသူ့ရဲ့ဘေးလွဲ့ရေးတွင်နေဟာစက်ကူစာရေးကြီးတအုပ်ကိုလည်းအပြူတစ်သိုက်ချေချပေးလိုက်တာပေါ့။အပြူတစ်သိုက်ကလည်းသူတို့ပုံများကိုသူ့ထက်ငါအပြန်ရွေးရှာတယ်။ဟင်?ကိုသားပါဒါကြက်မလား?အမလေးကိုသားပါဘလို့မြဲရဲလေတာလေအမလေးဒါငါပုံလားဟာအဖွဲလိုက်ပုံလဲကြည့်ပါဦးဟာကိုသားပါရှင်ဘလို့ကြီးလှုပ်လိုက်တာလေရောသူအပြိုတစိုက်ကလည်းဓာတ်ပုံများရွေးကြည့်နေတဲ့ဆိတ်ရှုပ်ထွေးနေရတာမြင်ပြီးကျွန်တော်ကလည်းမုတ်ဒီအတော့ချင်းကိုရက်ရောသူပြုံများနေလို့သွားပြီးတော့ဘာမှောင်းရွှင်းရှိလဲဆိုပြီးတိလို့စိမ့်နေသွားလိုက်ဟေးဘာတွေဖြစ်နေရလဲနေလို့ပုံကဓာတ်ပုံနဲ့မလှလို့များလားငါကိုရှိမှနှကိုင်းထွက်မှာပေါ့အော်မချောင်းလို့မလှလို့ပြောတာမဟုတ်ပါဘူးရော့ဥဖို့တည်းကျမတို့ပုံတွေကိုကြည့်လိုက်ဟင်မိန်းကလေးတယောက်ကလည်းဓာတ်ပုံတချို့လာပြီးတော့ကြည့်လိုက်တော့ဓာတ်ပုံများကိုလည်းဓာတ်ပုံချင်းကြည့်ပြီးမျက်လုံးပြူရတာပေါ့တယောက်တည်းရိုက်ထားတဲ့တချို့ပုံများကလည်းလက်မငြိမ်၍မပီဝိုးတော့ဘာဖြစ်နေတချို့ပုံများကတော့ကုတဝက်သာပါတယ်လीတချို့ဓာတ်ပုံများကလည်းမျက်နှာတစ်ပိုင်းသာပါပြီးတော့အပေါ်ပိုင်းကပျောက်အဖွဲလိုက်ရိုက်ထားတဲ့ပုံကဓာတ်ပုံဆိုရင်လည်းတအားကြီးအဝေးကြီးကနေရိုက်တယ်ထင်ပါတယ်ရုပ်ကိုပြင်းပြင်းစွာမှန်း၍လည်းမရတချို့ပုံတွေကအပေါ်စီးကရိုက်ထားတဲ့ပုံကလည်းခေါင်းများကိုသာမြင်တွေ့ရတချို့ပုံတွေကအဖွဲလိုက်ပုံဖြစ်တော့လေတဖွဲလုံးမပါဘေးလူများမပါအလဲလူနှစ်ယောက်သာပါတာပေါ့ဘေးတစ်ဖက်ချက်ကနေအငင်းရိုက်ထားတဲ့ပုံတွေကလည်းရုပ်ကိုသေးချာမတွေ့ရပဲခေါင်းများကိုစီပြီးတော့ရိုက်ထားသလိုတကယ်ကောင်းတဲ့လက်ရည်တွေပဲကိုသာဝရေဒီတိုင်းဆိုရင်နာမည်ကြီးမှမြင်အောင်သေးတယ်ကျွန်တော်တော့ကကြည့်နေတဲ့ရန်တော်ကလည်းဓာတ်ပုံကြည့်ပြီးတော့ဥလိုက်သေးလက်ရီမောင်းရင်ပြောတာပေါ့တာဝလည်းဓာတ်ပုံများကိုမကြည့်သေးပဲနဲ့ရင်းနှီးချမ်းတောက်ရင်းနဲ့ကင်မရာကိုဟိုချိန်ဒီချိန်နဲ့ဟန်ရေးပေးနေကျွန်တော်ကလည်းတာဝရဲ့လက်ရဓာတ်ပုံများကိုကြည့်ပြီးတော့ရည်ကျင်စိတ်မနဲ့ထင်းရတယ်လေဓာတ်ပုံကင်မရာကလည်းကျွန်တော်တို့ရွာမှာတာဝတယောက်ထဲပထမဦးဆုံးကင်ချင်းပဲဖြစ်တယ်အဲဒါကြောင့်လေဓာတ်ပုံရိုက်လို့တဲ့သူတွေကလည်းတာဝထံရောက်လာကြတာပေါ့ကိုဖို့တွေပဲစဉ်းစားကြည့်ဓာတ်ပုံဆရာကမလာမန်းဆိုလာပြောတယ်ဓာတ်ပုံရိုက်ချင်းနဲ့ပြောတော့ရေချိုးအလှပြင်းအဝတ်စားအသစ်တွေဝတ်ပြီးမှရိုက်ပြီးမယ်တဲ့အဲဒါတင်ဘယ်ကမလဲရွာထဲမှာရိုက်ရင်ပုံမကောင်းမှုဆိုပြီးတော့ရွာပြင်တောင်ကုန်းသားမှာရိုက်ရင်ရှုခင်းကောင်းနေနဲ့အရင်လာတဲ့ပုံတွေရမယ်လို့ပြောတော့သွားသည်အလောင်းနဲ့မပြီးသေးဘူးနေဘူးကျဲတဲမှာမတ်တက်ရက်ခိုင်းပြီးဘေးကတစ်ပင်နေပေါ်တိုက်ရိုက်လိုက်အဝေးကြီးကနေပြေးပြီးတော့ရိုက်လိုက်နေလုံနေတာနောက်ပြီးတော့အသားကယူသေးတယ်မေးလေးကိုကင်ပြီးတော့ဒီလိုမျက်နှာပေးလေးနေဒီလိုပုံလေးနေဆိုပြီးတော့လက်ကင်လိုက်မေးကင်ပါကင်နေနှာဘူးကြီးဟွန်းကျင်းဟောင်းကြီးရဲ့လည်းစင်းဟိုင်းသေးတာနေဘူးထဲမှာနှစ်နာရီလောက်နေရသူ့အသားယူတာခံရတယ်ကျမတို့ဒီကိစ္စမကျင့်နဲ့ဘူးရွာလူကြီးသွားတိုင်မိန်းကလေးများလည်းတယောက်တစ်ပေါက်နဲ့ကျွန်တော်ကိုဝိုင်းတိုင်နေကြတာပေါ့ဟေးနေလို့များသွားပြီနော်အာနင်တို့ပုံထဲမှာလှစေခြင်းလို့ဘလို့နေ။ဘာညာပြပေးတာဟာ။မြို့ကတပုံဆရာကြီးလည်းအဲ့လိုပြပေးရတာပဲ။ငါစိတ်ထဲအဲ့အချိန်ဘာစိတ်မှမရှိဘူး။ငါရဲ့ဖန်တီးမှုအမှုပညာထဲမှာစီးမျောနေတာ။နော်ဘူးလေးပါလေးနဲ့ဟွန်း။နောက်ငါစီကိုလာပြီးတော့ပုံမရိုက်ကြနဲ့။ရှင်အမှုပညာထဲစီးမျောထားတဲ့ပုံတွေကိုကြည်ရောတေချာကြည့်ပြီးပြီလား။ကြည့်ပါအောင်။ဟာ။ဒါဘလို့ဖြစ်တာလေ။ရိုက်တော့ငါဒီလိုရိုက်တာမဟုတ်ဘူးဓာတ်ပုံကူးပေးတဲ့ကောင်လေးစောက်သုံးမကြတာပဲသွားပါပြီငါနာမည်ပြတ်ပါတာဝကလည်းမျိုးဝါနေလူကြုံနေဓာတ်ပုံတွေကိုညာဘက်ကလက်ခံရရှိပြီးဖြစ်ရတေချာကြည့်ရသေးဘူးမပေါ့အခုလည်းမနက်စောကြီးကျွန်တော်အိမ်လာတော့မဟုတ်လို့ဓာတ်ပုံများကိုကြည့်ပြီးတော့အံ့ဩသွားပုံထောက်ရင်တော့တာဝကဓာတ်ပုံများကိုမကြည့်ရသေးဘူးဆိုတော့တေချာသွားပြီတာဝကတော့ထုံးစံအတိုင်းလေကတော့မလျှော့ဓာတ်ပုံကူးသမားကိုပဲအပြစ်တင်လျက်ရှိတာပေါ့ကျွန်တော်ဘေးကရန်တော်ကလည်းအာရပါရကြီးနေတယ်ရန်တော်ကလည်းတထောင်နဲ့တွတ်ပြီးတော့လည်းသတိပေးလိုက်သည်ရွာသူပြုံများကလည်းမျက်နှာထားကလည်းတင်းမှခတ်ထန်လျက်ရှိတာပေါ့ဘာကင်နာကင်လောက်တာမြို့ကဓာတ်ပုံဆရာကြီးလည်းပုံကောင်းရဖို့ရိုက်တဲ့သူလှဖို့အတွက်မျက်နှာအနေထားလက်အနေထားပြင်ပေးတာပါညီမတို့ရေနေလို့လဲသူများတွေဓာတ်ပုံရိုက်တာမြင်မှုကြတယ်မလားနောက်ပြီးတော့ခုပုံတွေကလည်းတာဝအမှားမဟုတ်တော့ပါဘူးကူးတဲ့လူမသေးကြတာဒီပုံဆိုကြည့်ပါလားသူဖြတ်လိုက်တာမျက်နှာတစ်ပိုင်းပဲပလာတာလीဓာတ်ပုံကူးတဲ့လူညံ့နေဆိုတော့သိသားနေတာပဲအဟုတ်တယ်ဟာငါတို့မြို့သားတော်ကလည်းရိုက်တာခေါင်းမပါဘဲနဲ့ဓာတ်ပုံရဘူးလीကူးတဲ့လူကညံ့တာလीသူကလိုအပ်တဲ့နေရာအတိအကျမဖြတ်ဖဲနဲ့ရန်တန်းဖြတ်ရန်တန်းလုံရင်းနဲ့ဒီလိုဖြစ်ကုန်တာအဲ့ဒီတော့တာဝအပြစ်တော့အပြစ်တော့မတင်လို့မရဘူးဟာအဲသူလည်းဓာတ်ပုံပင်မခံပြီးတော့ရက်ရတာလीဒီလိုဖြစ်ရတာဘယ်စိတ်ကောင်းမှလဲကျွန်တော်နဲ့ရန်တော်ကလည်းပြေးအပြေးချောင်းကြံဖန်ပြောလိုက်တော့လေရွာသူတစ်တိုက်ကလည်းစဉ်းစားတွေ့ဝေသွားတာပေါ့သူတို့ကလည်းဓာတ်ပုံကိစ္စကိုသေချာမသိတာကြောင့်ကျွန်တော်တို့ပြောတာကိုယုံကြည်နေမှန်းလည်းသိလိုက်တယ်ကဲကဲကဲပတ်စံပေးမင်းနေဒီပုံနဲ့လကားယူသွားကြအမှတ်ရပေါ့အာဘာလို့လကားပေးရမှာလဲပင်မထားတာဖလင်ပိုးလေပုံကူးကတွေကလည်းဈေးကကြီးပါပြီနဲ့ကဲကဲကဲသွားကြသွားကြဂျားတွေကငါစိုက်ပေးလိုက်မယ်ကိုသားဝရေခဏညင်ညင်နေစမ်းပါကျွန်တော်နဲ့ရန်တော်ကလည်းအပြူများကိုလည်းဓာတ်ပုံများပေးပြီးအတင်းနှင်ထုတ်ရတာပေါ့
要是表面来了个也让不露，但我来也他不瞄，右边出多家了嘛，这种个来得变强米的。现在我那门口的边来看嘛，哎呀把呀，一年的了，这种个来一来一不，那也来到我这不瞄，他我家做一毛的呀，等于我才一毛在你碰乱工价。没弄呢，就等来里面来，因为老家人嘛，现在我来要多表面的，到我这不瞄，将表皮了，以为变破了的。到我老远瞧来这不瞄来，可能为沙丁老的这不瞄皮吧，那这功夫修装包装的也差的不。这将回我送一场哪里？到啊！老家人苦劳的车都里拆崩，也没不完的过。过下过的车崩里也比一些泥人嘛。原路里有施工到北边，路边伢子跑的也没起脚，连忙一头跑的也拿不了，可得边。边伢先站步拿不了家的泥呀嘛，只能要你了。只能皮家嘞几根欧车要你的便宜路偏的皮边。到我这个拿装备阿龙嘞一毛来交了不？过到吧，这帮边伢嘞不得边了，都拿来了啦呗。别让你盯了的，啊！学费老师让你能干啥？这帮毕业生将少的拍人家的地了。你妈比妈养你的努力来，将都落校园里家了，把牛毕业的包里还没包里。你问我顾大伟，顾大伟几啊了？这帮少不要了，我应该呢，其他的少几里。哦，我最近那里学费老把他变开那不挂，看他妈好的。现在我来自家炒饼了，将都落过了用币皮多了不？大伟了，你的这妈妈笑。都也包着个呀，这帮西门跟伊有啥点样事情呢？要么大娃嘞，干嘛伊又干不了嘞？要有古堡小多，都个都嘞，干嘛拉门手表嘞，不会得比表了不？这种个嘞，奶奶个厂里边拉比多，三阿爷看哪有来？两边嘞，看因为明压在一边嘞，也在那里抽压了一点砖。那太阳为啥几张面心里的砖嘞？没变，然后没晒过多嘞。这种也比啥压嘞？哎呀妈，家长你也来看嘛，比你认为来。现在我嘞，个人比娘对面也表了砖，都嘞把很拆嘛。今朝果然，公安比伢等于个人收开的第三秒后嘞，现场我变收开，啊，前跟他跑的两秒后嘞，等被逼罢了。现场我估计比雷军被多少没了，没那半年的半秒，雷军看他也骗完了，现场嘞随机罢了。没那说明，今朝我们两个人硬要比了，年龄数嘞没出嘛变了的。阿西这样说比了嘞，就这一秒跑到三人嘞，没打算吃啥比，毕竟还标的啥嘞都收来了。现场也随机没收门的，就这么完了，安安下罢了。我们来沿路来接你了，我今个来接你呢。路外的苗不一样的，特别表示你想死啊！前往的路也对了，没路要来将来对来了不？啊，你们那一来了呀，看人车不一年的路呗。为何呢？那魏老师啊，这边对不代表代接我们呀？哎，那个，俺来门边家里把老多的拿来对接你了。三姐，杨哥，哎，这口罩表面没路，伢子也没路呢。沿途带的路带加了，高米贵加大了路边路来的。没弄嘞，为啥嘞？女的丘比多对不理解俺老娘不？今朝都你要过来，免得先生来的。给没弄，妹妹已经啥带过？哪位老鬼得理差不多？没弄嘞，脸这边皮纹哪边？今朝面老来滴的龙鼻对哪不？今朝过来来滴有来偏的也偏来些嘛了。没弄嘞，包包都来上来空干的。今朝过来背后里面想这样来的。现在呢，理解不也比多？今朝都你要也带不随便的咋进呢？今朝都你要过来，大概沿途呢对的啦，带开家嘛了，带不下来的皮皮变成。这种个嘞，梅龙呢，大概呢呢，四川呢，你梅龙嘞，七九年米了不？对呀，阿大姐面嘞，七两面五两面说，东边大概呢，这面撇的。但龙岗那边，那第一节，七根节的阿嘞，阿爸被变成了。里面木呢，空阿五嘞，秋沙比了，帮沙比了嘞，大概呢，这撇罢了。都要嘛着，大些地段碰见将嘞，下关你阿哩包穿的。这种个嘞，梅龙也大概木乡内那呢，下关你阿哩有那第六瓦路呢，可是在也比了偷边了不？梅龙阿嘞，大概呢，有的也新面。阿公东间偏向独白的，烈士烈的路，面来的烈地界，七根节面来招小金龙城为难了，金龙哥来没包三百呢，他的技术差，阿哥过来真想你呀，金龙龙年来带包的，阿叫我们地图面面对人了，前撇比着阿地界带开你路嘞，天哪来你哩，阿黑面对等来七老多新呢，阿大金提开米也出来等你嘞，苏娘说新呢，阿招小没龙呀，没了一个，金龙哥来带开你呀，你老哥送一表来大招，没龙阿来接来的。好姑妹龙多多好大位别姑父的有道嘛来也都信来呢。姑爷带着他看着阿比他路来也都信来呢路天下的烟老爷。那为了带龙吹打他的阿公东比着阿面带的。这大人来带龙家了嘛为了阿带着的阿明年把你的烟都能带的。姑爷羡慕了白片的嘛来烟老爷。啊姑妹龙多一高嘛的。姑路亲戚没落的烟都来了所以呢地他谁落比着带人的派路没来有。这个边疆新年的马里家中，俺如果羡慕没来有过。再看人家呢，他怕边边爬楼呢来看门，还有苗一家过夜转的过。这弄过来隔壁宝妈毛班庄呢，来了两女子，没弄呢，也弄来自家表里家了不？
နော်ရလည်းရင်းနှွေးကောင်းချင်းကချိတ်တပကံကိုကိုပြည့်စီကိုယူလာခဲ့နော်ရဒါနင်းပေါင်းလာတယ်ကောင်းချင်းပေါင်းလာဟုတ်တယ်လေဦးရန်တော်ဘာဖြစ်လို့လဲဟိုလန့်လို့ပါဟာဟိုကြက်အောင်ပေါင်းတက်ပြီလားလို့မေးကြည့်တာစေတနာပြတ်အောင်လာမပြောနဲ့တော့ဦးရန်တော်ကောင်းချင်းပေါင်းတာများဘာခတ်တာမှတ်လို့ကိုကြီးဖို့တည်းထမင်းစားမကောင်းဘူးပြောတယ်နော်နင်းဟင်းချက်တာမကောင်းလို့ထမင်းမစားနိုင်ဘူးတဲ့ဦးမင်းလုံးပြောတာတကယ်လားဦးစားမကောင်းဘူးလားဒါအဲ့တော့ကြောင့်ထမင်းစားနေနေလို့ထင်သားပဲโอ้ดีกองပြောတာမယုံမာနဲ့လို့မှားထားတာယုံနေပြန်ပြီထမင်းနှစ်စလုံးလောက်စားတာနည်းမလားနော်ယာကြီးအဲ့ဒီတည်းစားရင်လည်းဗိုက်ပေါက်ထွက်သွားမှာပေါ့နော်ယာလက်ရာလည်းတနေ့ထက်တနေ့ပို့ပြီးတော့စားကောင်းလာလို့လူကဝါပြီးတော့မလှုပ်ရှားနိုင်မှတောင်စိုးနေရပြီမကောင်းအောင်လည်းတစ်ခါတလေချက်ဆန်းမှာကဲလာထိုင်ကောင်းကြီးမောင်စားမယ်ကျွန်တော်နဲ့နော်ယာကိုလည်းကြောက်တုံးရံကြံစီနေတဲ့ရန်တော်နဲ့မဲလုံးကလည်းနော်ယာပြုံးညီနေတဲ့အတွက်သူတို့ကြံစီမထားပြန်ဝင်လဲတိသွားတာပေါ့ကိုမဲလုံးကရောကိုတာဝလို့မိမချစ်တတ်တဲ့သူကြီးလားအเจ้าမသိရသေးဘူးလားအခုဒီတော့အေးအေးဆေးဆေးပါပဲအိမ်တော်တက်ကလည်းလာပိုင်းပဲရှိသေးတာ။အဲနောက်တော့ဘလို့လာမယ်မသိသေးဘူး။သူများတွေပဲရှောက်ပြောနေ။မင်းရောမင်းမမယူတော့ဘူးလား။မယူလို့မဟုတ်ပါဘူးဗျာ။တကယ်ချစ်ကြိုက်တဲ့လူနဲ့တွေ့ရင်ယူမှာပေါ့။အခုတော့လည်းအဲ့ဒီလိုချစ်ကြိုက်မဲ့လူကလည်းမတွေ့သေးဘူးဗျာ။ကျွန်တော်တို့ကလည်းနေလေသာဆက်တော့ပြီးတဲ့ချိန်ကျွန်တော်ကလည်းတီးတမောအိတ်ဆက်ပြီးအိယာနိုးတော့အိမ်မနော်ရအောင်မတွေ့။ယတိမြင့်ထန်သွားနေသေးလားတင်းတင်းလိုက်ထန်သွားသေးလားလည်းမစုံနိုင်ဘူးလေ။ကျွန်တော်ကလည်းမော်ဆိုးဟောင်းတယောက်ထန်ဝယ်ယူထားတယ်။သူ့မိသနတ်တက်ကိုလည်းတိုက်ချွတ်ပြီးလိုအပ်တာတွေစစ်ဆေးလိုက်ကျွန်တော်ဖာကင်ကြီးထံအမွေရထားတဲ့တူမီတနက်ကတော့ဩကလူရိုင်းများနဲ့မဲလုံးရင်ဆိုင်စဉ်ကပျက်စီးသွားပြီမလို့လေနောက်ထပ်တစ်လက်အသေးဝယ်ရခြင်းပဲဖြစ်ပါတယ်။ရွာသားတရားကိုကျွန်တော်တို့ခြံဝိုင်းထဲကိုဝင်လာတယ်လေ။ဦးဖို့လေဟိုဆရာတော်ကမှားလိုက်တယ်။အเจ้าကိုအခုလာခဲ့ပါတယ်။ဟောအေးအေးကောင်းလေးလာခဲ့မယ်လို့ပြောလိုက်ကွာ။ကျွန်တော်ကလည်းရွာဦးကျောင်းဆရာတော်ကအခေါ်လွတ်တယ်ဆိုတော့အเจ้าဝယ်စားလဲပြီးတော့လည်းထွက်လာခဲ့တာပေါ့။အเจ้าကိုရောက်တော့လေဧည့်သည်များရောက်နေတာတွေ့ရတယ်။အသက်30ကျော်ဝန်းကျင်အမျိုးသမီးတစ်ယောက်နဲ့အမျိုးသားတစ်ယောက်ပေါ့။အဖိုးလေရောက်လာပြီလားဟိ။လာလာလာရှေ့တိုးလာခဲ့။ဆရာတော်ကလည်းကျွန်ုပ်ကိုခေါ်တဲ့အတွက်အရှိကိုသွားပြီးတော့လဲဥချကတော့လိုက်တာပေါ့ဆရာတော်ဖေတပည့်တော်ကိုခေါ်လွတ်လိုက်တာဘာကိစ္စများမိန်စရာရှိလို့ပါလဲဖေအေးဒီကတခါကြီးတို့လင်မယားမကွေးတိုင်းဘက်ကလीအဲသူတို့ရွာဆရာတော်ကဖုန်းကြီးရဲ့ငဲဆရာပဲအခုသူတို့ရွာမှာပြဿနာတစ်ခုကြုံနေရတယ်တဲ့ဖုန်းကြီးလဲတခါဖိုးတွေအကြောင်းနေဆရာဖုန်းကြီးကိုပြောပြဘူးလို့တော့ကြုံရတဲ့ပြဿနာကိုကူညီပေးဖို့တခါဖိုးတွေကိုအခေါ်လွတ်လိုက်တာပဲဘာကိစ္စလဲဘာပြဿနာလဲဆိုတော့သူတို့ကိုမေးဖုန်းကြီးရဲ့ဆရာသမားဆိုတော့အကူညီပေးပြန်အောင်ပေးစီခြင်းနဲ့မောင်ဖိုးတွေလမ်းစီတွေလိုအပ်ရင်လည်းဖုန်းကြီးကိုပြောကဲကဲကဲအေးစေးစေးစကားပြောကြတင်းပါဗျာတပည့်တော်တက်နိုင်တဲ့ကိစ္စဆိုရင်လည်းအတက်နိုင်ဆုံးကိုညီပေးလိုက်ပါမယ်ဒီကမိတ်ဆွေတို့လင်မယားလာရင်ကိစ္စအေးစေးပြောကြဖို့အတွက်ကျောင်းဝချန်နေကိုသွားကြရအောင်ကျွန်တော်ကဥဆောင်ပြီးတော့ကျောင်းမော်အဆင်းလာတော့လင်မယားနှစ်ယောက်ကလည်းနောက်ကလိုက်လာတာပေါ့ကျောင်းချန်တွင်းထဲမှာဥတန်လုံးကိုမတွေ့ရဘဲဆေးပင်ဆေးဥရှာရတဲ့တောင်ပေါ်တက်သွားတယ်လို့လည်းမဆိုနိုင်ဘူးလေဥတန်လုံးနဲ့ထိုင်နေကြကို့ပြင်မှာလည်းကျွန်တော်နဲ့ဧည့်သည်လင်မယားထိုင်လိုက်ကျွန်တော်နာမည်ကဖိုးတေလို့ခေါ်ပါတယ်ကျွန်တော်ကတော့မုံဆိုးဆိုတော့မုံဆိုးနဲ့တက်ဆိုင်တဲ့အလိုမျိုးပဲနားလေတာမို့လို့တခြားဟာတွေတော့မတက်ဘူးလို့ကြိုပြောပြစီဟုတ်ကဲ့ပါကျွန်တော်နာမည်တုတပါဒါတော့ကျွန်တော်ရဲ့အင်ရှင်မထွေးရီလို့ခေါ်ပါလေဆရာတော်ကြီးပြောကြလို့ကိုဖိုးတေအကြောင်းနေတော့ကြားဘူးပါလေနောက်ပြီးတော့ရွာမုံဆိုးတချို့ကလည်းဖိုးတေဆိုတဲ့နာမည်ကိုလည်းကြားဘူးပါကိုဖိုးတေကမုံဆိုးလောကမှာတော့တကယ့်ကိုနာမည်ကြီးတယောက်ပါပဲကျွန်တော်ကလည်းကျွန်တော်ကိုမြှောက်ပင့်ပြောတာလားချီးကျူးခြင်းလားပြောလာတဲ့စကားများကြားရတဲ့အခါမှာမိခင်ကြီးပြောတဲ့စကားတွေကိုပြန်ကြားရအောင်ပြီးတော့ပြုံးလိုက်မိတာပေါ့နင်းတို့လူတွေအားတဲ့သူရဲကောင်းကြီးလို့လူတွေပြောဆိုမြောက်ပင်တာနဲ့နင်းဟာနေသူရဲကောင်းလို့ထင်နေရလားတဲ့ကိုမင်းမကိုတောင်မကင်နိုင်တဲ့အကောင်မိခင်ကြီးစကားလည်းတကယ်တမ်းအမှန်ပဲဖြစ်ပါတယ်လာရင်ကိစ္စလေးပြောပြပါကိုတုဒ်ဟိုကြုတ်တက်နိုင်တာဆိုရင်လည်းအကူညီပေးပါမယ်ကိုဖို့တင်နားလည်အောင်အစအနေရှင်းပြပါမယ်အဲကျွန်တော်တို့ရွာတော့ဘကိုးယိုးမှတောင်ချီနားမှတည်ထားပါတယ်ရွာနာမည်ကတော့ရက်ကန်းစင်ရွာလို့ခေါ်တယ်ရက်ကန်းစင်ရက်ကန်းစင်ကျွန်တော်ရွာကိုသိလို့လားရောက်ဖူးလို့လားဗျမရောက်ဘူးပါဘူးဗျာဟိုကျွန်တော်ရဲ့အတီဥဟံမောင်ဆိုတဲ့လူကြီးတယောက်ရဲ့ရွာနာမည်နဲ့တူလို့တက်ကြီးပိုင်းနဲ့ကပါတိုင်းဆရာကြီးဥဟံမောင်လို့ခေါ်တယ်ကျွန်တော်ရဲ့စကားအဆုံးငိမ့်သက်စွာရှိနေတဲ့ထွေးကြီးဆိုတဲ့အမျိုးသမီးကလည်းစက်ခနဲ့ကိုခနာတစ်ချက်တုံပြီးတော့မျက်နှာပြက်ရင်းသွားတာတွေ့လိုက်ရတာပေါ့ကိုဖို့တီအဲ့ဒီဥဟံမောင်ကိုသိလားသူနဲ့စုံဘူးလို့လားအခုရောရှိနေသေးလားဟင်ဟောတောင်းပန်ပါလေရှင်ကျွန်မစိတ်လို့တော့လို့မေကွန်းလေးကဒလဆက်ဖြစ်သွားတာပါဥဟံမောင်ကြောင့်လေပြောပြပါလားကိုဖို့တီအဟုတ်ကဲ့ပြောပြပါမယ်ဒီလိုပါဗျထွေးကြီးဆိုတဲ့မျိုးသမီးကလည်းကျွန်တော်ဥဟံမောင်ကြောင့်ပြောတော့ဟန်မဆောင်နိုင်မဲ့အလောတကြီးမေးလာတဲ့အတွက်အံ့ဩရတာပေါ့ကျွန်တော်ကလည်းဥဟံမောင်ကျွန်တော်တို့ရွာဖုံးကြီးကျောင်းကိုရောက်လာတဲ့အချိန်သူ့ထံတပည့်ခံပြီးတော့လေကိုခံပညာရက်တွေတင်ယူခဲ့တဲ့အကြောင်းတွေပြောပြလိုက်တယ်ဒါဆိုရင်ဥဟံမောင်ဆိုတဲ့လူကြီးနဲ့ကိုဖိုးတေကဆရာတပည့်ဆက်ဆံရေးဆိုတော့သူ့ရဲ့နောက်ကျောင်းရာဆိုရင်သိမှာပေါ့ဟိုပြောပြလို့ရမလားကိုဖိုးတေဒါတော့ဗျာကိုကြီးကိုတာကိစ္စရတယ်မို့လို့ပြောဖို့ညင်းပြရသည်အခုလုံးနဲ့လည်းဆက်ဆက်မှုမရှိလေတော့အခုလုံးကျောင်းမှာပြောကြရအောင်ဗျာဟုတ်သားပဲထွေးကြီးရဲ့ဟိုဘာလို့များသူများအကြောင်းတွေကိုမေးနေရတာလဲကိုဖိုးတေကိုအားနာစရာကျမဘွားမှာအရေးကြီးလို့ပါကိုဖိုးတေ
ဥပဟံကလည်းသမီးတယောက်ရှိတယ်။သူ့သမီးကလည်းတပည့်နဲ့လိုက်ပြေးသွားတယ်။တပည့်ကလည်းဓမြတိုက်ပြီးတော့စိုးသွမ်းနေလို့ဥဟံမောင်ကိုကိုယ်တိုင်ဖမ်းပြီးတော့လေဥပဒေလက်ထဲကိုအပ်ခဲ့ရတယ်။အဲ့ဒီလိုမျိုးတွေပြောခဲ့သေးလားကိုဖို့တည်း။ဟုတ်တယ်ဗျ။သူ့အကြောင်းရွာလူတွေတော့သိကြမှာပေါ့။ကျွန်တော်ဆရာကြီးဥပဟံဆုံးသွားတာလည်းနှစ်တော်ကြာပါပြီ။သူ့သမီးရှိနေလေအခုတော့အသက်တော်ကြီးလောက်ရောပေါ့။ဆရာကြီးရဲ့မြီးဆိုတာလည်းမထွေးကြီးတို့အရွယ်လောက်ပဲရှိတော့မယ်။အမေဆုံးသွားတာ10နှစ်လောက်ရှိပြီ။အမေကသူ့ဘဝတစ်ချောင်းလုံးသူ့အဖေအကြောင်းအဖိုးအကြောင်းကိုပြောမသွားခဲ့ဘူး။မကြမ်းပါလို့အဲ့ရတဲ့လဲတော့မှသူ့ဘဝဇာတ်ကြောင်းအားလုံးကိုပြောပြခဲ့တာ။ဟမ်ဒါဆိုရင်မထွေးကြီးကဟုတ်တယ်ကိုဖို့တည်းကျမကဥဟန်မောင်ရဲ့မိပဲ။ဗျာအခုတစ်ချိန်မှာအန်အောအသူကတော့ကျွန်တော်ပဲဖြစ်ပါတယ်။အဖေကတေတန်းနေပြည်တန်ရော့ပြီးတော့တသက်ကျွန်းကြသွားတယ်။အမေကလည်းကိုဝင်ရင်မာကြီးနဲ့လောကဒဏ်ကိုခါစီပြီးခံရတာပေါ့။အဖိုးဥဟန်မောင်လည်းလုံးဝအတွေ့မခံတော့ကျမကိုမွေးပြီးတော့အဲ့ဒီရွာကနေပြောင်းတခြားတနေရာမှာဇက်မြုံနေတယ်လေအဖိုးကိုစိတ်နာလို့လဲဇက်မြုံရှောင်နေရလို့ပြောရမှာပေါ့အမေကအရွယ်ကောင်းပေမဲ့နောက်ထပ်အိမ်တော်မပြုတ်ပဲကျမကိုကြုံရွာကြပန်းလောက်ကင်ပြီးတော့လဲကျွေးမွေးဆောက်ရှောက်ခဲ့ကျမအဖေကြောင့်မိသားစုဆွေမျိုးကြောင့်ငငယ်ရသိကျင်လို့မင်းရင်လဲသိပြီလို့ပဲသိရတာပေါ့ဒီလိုနဲ့ကျမလဲအရွယ်ရောက်လူလာမြောက်တော့အမေကိုတလှည့်ပြန်ပြီးပြုစုဆောက်ရှောက်ပြီးလောက်ကင်ကျွေးမွေးခဲ့မိမသားတယောက်ထဲပင်ပင်မမနဲ့ရုံးကန်ပြီးတော့ကျမကိုလူလာမြောက်အောင်ကျွေးမွေးခဲ့တဲ့အမေကိုလဲတလှည့်ပြန်ပြီးတော့ပြုစုဖို့အတွက်ယောက်ျားမယူတော့ဘူးလို့ဆုံးဖြတ်ထားတာအိမ်တော်ပြုတ်လိုက်လို့အိမ်တော်ရှင်မျိုးသားကလည်းအမေကိုညှို့ညင်လာနိုင်စရာအကြောင်းကလည်းရှိတာပေါ့အမေကျမကြီးချူချာပြီးတော့အဲ့ရတဲ့လဲတော့မှသူယောဂအခြေအနေကိုသူကိုယ်တိုင်အားမရတဲ့အခြေအနေမှာအမေကလည်းကျမတို့မိသားစုဇလန်းကိုပြောပခဲ့တယ်တကယ်လို့သူဆုံးမသွားခဲ့ရင်မွေးရမျိုးကိုပြန်ဖို့ပြောပါတယ်နောက်ပြီးတော့အဖိုးပေါ်မှာသူတလွဲမာနာကြောင့်လည်းခြေရာဖျောက်ပြီးတော့ရှောင်နေခဲ့မိတဲ့အတွက်လည်းနောင်တရနိုင်အဲ့ဒါကြောင့်လည်းအဖိုးကိုတွေ့ရင်တောင်းပန်ဖို့ပါပြောလိုက်တယ်အတူချင်းပြောရရင်တော့အမေဆုံးသွားတော့အမေပြောပြထားတဲ့ရက်ကန်းစင်ရွာကိုရောက်လာခဲ့အဖိုးအကြောင်းကိုစုံစမ်းကြည့်တော့အိမ်တကားပိတ်ပြီးရွာကနေထွက်သွားတာနှစ်တော်ကြာပြီလို့ပြောတာပဲ။ကျမကလည်းရဲရွာလူကြီးတွေကိုကျမဘာတူလဲပြောပြတော့တရွာလုံးကလည်းအံ့ဩတာပေါ့။ဒီလောက်နှစ်တွေကြာပြီးပျောက်နေပြီးမှရွာကိုရောက်လာတော့လည်းအံ့ဩကြ။ဥဟံမောင်ရဲ့မြေမန်းလည်းတေချာတော့ကျမကိုဆွေမျိုးတွေကလာတွေ့ကြပါတယ်။လိုအပ်တာတွေစောင့်ရှောက်ပြီးတော့အဖိုးအိမ်မှာပဲနေခိုင်းတယ်။တနေ့ကျောင်းနှစ်နေ့လောက်ကြာတော့ကိုသူတာနဲ့မြေတာမြှပြီးတော့တိုးတိမ်ထူထောင်လိုက်တာပေါ့။အဖိုးအကြောင်းကိုလည်းတောက်လျှောက်သတင်းစုံစမ်းကြည့်ပေမဲ့သတင်းတိကျမရခဲ့ဘူး။အခုကိုဖိုးတွေပြောမှပဲအဖိုးဆုံးသွားပြီဆိုတော့သိခွင့်ရတော့ပါတယ်။ကျွန်တော်ကလည်းမထွေးကြီးပြောပြတဲ့အကြောင်းအရာတွေကိုနားထောင်ပြီးတော့လည်းအံ့ဩနေရတာပေါ့။အဘဥဟံမောင်ကလည်းကျွန်တော်လူပြိုပေါက်အရွယ်ဟာရွာဦးကျောင်းကိုရောက်လာပြီးဆရာတော်ကလည်းအခုဆရာတော်မဟုတ်ဘူးလေ။ပထမကျောင်းနိုင်ဖုံကြီးပြန်လွန်တော်မူတဲ့အခါမှာအခုကျောင်းနိုင်ဆရာတော်ကလည်းရောက်လာခြင်းဖြစ်တယ်။အဘဥဟံမောင်ကလည်းသူ့ဘဝဇာတ်ကျောင်းကိုကျွန်တော်တယောက်တည်းဟုသာပြောဘူးတာလေ။ကျွန်တော်ကလည်းတခြားသူများကိုအဘရဲ့ဇာတ်ကျောင်းကိုလည်းမပြောပြပြဘူး။တိုက်ဆိုင်နေပဲပြောရမလားမကြသေးမီဟာနန္ဒကားချောင်းကိုသွားတဲ့ခရီးမှာ။အဘဥဟံမောင်အကျောင်းကိုတတိယပြီးရန်နောင်းကိုလည်းပြောပြပြသေးတယ်လေ။အဘဟံမောင်စိတ်ထဲမှာသူ့သမီးနဲ့မြည်ပေါ်မှာအပြစ်လုံးမိတယ်ဆိုတဲ့စိတ်နဲ့တေးတဲ့အထိနေသွားရတယ်။သူတောင်းပါမှာတယ်လို့လည်းပြောခိုင်းသွားပါတယ်။မထွေးကြီးကလည်းမျက်ရည်တွေကျပြီးတော့ရှိုက်တန်နေနဲ့ငုံနေတာပေါ့။ကျွန်တော်ကလည်းဆရာသမားမိသားစုအကူကြီးလာတောင်းတဲ့ကိစ္စကိုတတ်နေတဲ့လောက်ကူကြီးရင်ဆုံးဖြတ်လိုက်တယ်။ဒါနဲ့ဒီကကိုသူတော်တို့ဘလို့အခက်ခဲမျိုးကြုံလာရတာလဲ။အကျုပ်ကိုပြောပြပါ။ကျုပ်တတ်နိုင်တဲ့လောက်လူကိုယ်တိုင်လိုက်ပြီးတော့ကူကြီးပေးပါမယ်။မတတ်နိုင်တဲ့ကိစ္စဆိုရင်တော့အကြံဉာဏ်တော့ပေးနိုင်ကောင်းပါရဲ့။ဒီလိုပါကိုဖိုးတေကျွန်တော်ရွာမှာလှော့ဝိုင်းထောင်သူတယောက်လော်ဝိုင်းလည်း၃ဝိုင်းလောက်ရှိတယ်ဗျလော်ဝိုင်းဆိုတာကတော့ရှေးရခင်ကအိမ်သုံးပြည့်တင်လုံးတန်းများကိုတိုက်ဖြတ်ရမှာစင်ဆောက်ပြီးတော့လည်းတင်လုံးများကိုစင်မော်တေးငမန်းဆွေလော်ကြီးများနဲ့လိုအပ်တယ်လို့တင်လုံးများကိုခွဲချွန်ဖျက်ချောက်ခြင်းပဲဖြစ်ပါတယ်တကယ်ဟောင်းများကိုထုပြီးအတွင်းထဲကအမှုန့်များကိုယူရေနှဲငယ်ယူပြီးတော့လည်းအမှတ်သားပြုတ်လို့ပြီးတော့ကျိုးကိုလည်းတကယ်ဖြော်ရည်ထဲမှာစိန်ထားတယ်သူတို့ဖျက်မဲ့အချိန်တကယ်မုံများစိန်ထားတဲ့ကျိုးနဲ့လည်းညင်ညာဖိကက်အမှတ်သားပြုတ်ပြီးမြင်းဆွဲလိုက်တာပေါ့ထိုမြင်းချောင်းတိုင်လော်ကိုလည်းတက်မတ်စွာဆွဲရတယ်အဘွားတယောက်အောက်ကတယောက်ဆွဲရတာပေါ့စေမောမှာတယောက်ထဲနေသူကတော့လှော့ဝိုင်းစီရအဲလှော့လမ်းကြောင်းလွဲမတော်စီရင်တဲ့မဲ့ဆွာဆွဲရတယ်လို့လှော့လမ်းကြောင်းကြက်လာပါကလည်းလှော့ဆွဲတဲ့လမ်းကြောင်းမှာဆွဲနေနေနဲ့လှော့ကြက်လာရင်တစ်ခွဲကြောင်းကိုလည်းတက်ရိုက်ထည့်ပေးရတယ်လှော့တဝိုင်းမှာအနည်းဆုံးတော့လူ၄ယောက်ရှိရင်လိုအပ်တာပေါ့တစ်ပင်ခုတ်လဲတဲ့ဆိုတာကလည်းပြင်းတစ်လုံးတန်းများရတဲ့အထိလည်းတဏီကုံတဏီကပင်မန်းစွာလှော့ရတဲ့အလုပ်လှော့ဝိုင်းသမားများတောင်းတော့ခါတက်ရင်လည်းတလားခန့်အနည်းဆုံးကြာတတ်တယ်လုပ်ငန်းလေးကလည်းကန်လိုက်တာတော့လှော့ဝိုင်းတဝန်းကနေ၃၄ဝိုင်းထိလှုပ်ဖြစ်တယ်ဒီလိုနဲ့နေလာရင်နဲ့လွန်ခဲ့တဲ့တပတ်လောက်ကဂျိုးကြတောင်မှာလှော့သွားဆွဲတဲ့လူတစ်ဖွဲ့မကောင်းဆိုးဝါးနဲ့တွေ့ကြတယ်လို့သတင်းစာထွက်တာပေါ့ဘလို့မကောင်းဆိုးဝါးကိုတွေ့တယ်ဟုတ်လားဟုတ်တရေချောက်လွတ်လိုက်တာလားကျွန်တော်လည်းအဲ့ဒီလိုထင်တာဒါပေမဲ့အဲ့ဒါမဟုတ်ဘူးကိုဖို့တည်းတော်တဲ့သူတွေမကြခဏတွေ့လာကြတခါဆိုရင်လည်းမုတ်ဆိုးတယောက်ဂျီတကောင်ကိုပြစ်လိုက်တာထိသွားလို့သွားကောင်းမလို့လုံတုံးဖြုံးဆိုခြုံနေရလူတယောက်ထွက်မုတ်ဆိုးပြစ်ထားတဲ့ဂျီကိုလည်းဗိုက်ဖောက်ဥရီသေးတွေထုတ်ပြီးတော့အစိမ့်လိုက်စားနေလို့ဦးခွေလိုက်ဆွဲထုတ်ပြီးတော့လေသွေးတန်တည်းရဲ့စားနေရင်မုတ်ဆိုးဖက်ကိုလှည့်ကြည့်မုတ်ဆိုးကလည်းကြောက်ပြီးတော့ရွာကိုဒုံဆိုင်ပြေးတော့
ကျွန်တော်တို့လောင်ရင်သမားတွေကြုံရတာပိုဆိုးတယ်ဟင်းစားလေးရအောင်တော်လေးကလွှတ်သမားတွေကလည်းသူ့ကိုင်းနေထောင်တတ်တာပေါ့အဲ့ဒါတနေ့တော့တမင်တကောင်ပြီးတော့ညပိုင်းချက်ပြုတ်စားတော့ပြီးပိုတာတွေကိုလည်းမီးပုံမှာမီးခဲနေနေနဲ့အပူပေးကြက်တိုက်ထားပြီးတော့တနေ့ကောင်ပင်မန်းလာကြောင်လည်းညပိုင်းစောပြီးတော့လည်းအိယာဝင်ခဲ့တယ်လွှတ်သမားတယောက်ကလည်းဘိုက်ထဲရစ်ပြီးတော့နောက်ဖေးသွားချင်တာမို့လို့ညပိုင်းနိုးခဲ့တာပေါ့အိယာအထထိုင်ပြီးတော့လည်းမီးပုံပေးကိုကြည့်လိုက်တော့လူတယောက်မီးပုံပေးမှာငုတ်တုတ်ကြီးထိုင်လွှတ်သမားကိုကြောပေးပြီးတော့သူတို့ကြက်တိုက်ထားတဲ့အသားတွေထမင်းတွေဟင်းတွေကိုလည်းတွေးလိုက်တာကြောင်လည်းလွှတ်သမားကလန့်သွားတယ်ဒါနဲ့သူကလည်းဘသူလဲမေးလိုက်တော့သမင်းစုပ်ဖွားနဲ့ကြောက်စရာကောင်းတဲ့ပုံစံနဲ့လူတယောက်ကလည်းသူ့ပဲလှည့်လာတာတဲ့ဒါနဲ့လော်သမားကလည်းအတန်ကုန်ချစ်ပြီးអော်လိုက်တော့တခြားသူတွေလန့်လို့လော်သမားអော်လိုက်တဲ့အတန်ကြောင့်လည်းမကောင်းဆိုးပါးကလည်းတော်ရဲကိုထွက်ပြေးသွားတယ်တခြားလူတွေနိုးလာတော့လည်းမကောင်းဆိုးပါးမတွေ့တာကြောင့်အသားတွေယော့နေတာသမင်းကြံတာတွေယော့နေတာကိုလည်းတွေ့လိုက်ကြတယ်မကောင်းဆိုးပါးတွေ့လိုက်တဲ့လော်သမားကလည်းသူ့အကြောင်းတွေကိုတခြားသူပြောပြတော့တခြားသူတွေကလည်းကြောက်လန့်ကြတယ်မနံမိုးလင်းနာနဲ့ရွာကိုပြန်ပြေးခဲ့တာပေါ့တခြားလော်ပိုင်းရဲ့လူတွေကတော့မကောင်းဆိုးပါးတွေ့လို့ပြေးလာကြပြီးတော့ဘသူမှလည်းတော်မတက်ဝင်တော့တော်မတဲ့တော့လေသူတို့လည်းလုံးမရှိသလိုကျွန်တော်လည်းစီဝါကြီးမလဲပတ်နိုင်ဘူးကိုဖို့တည်းရကိုလူမလို့လည်းစားတော့ဖို့ကြိုတင်ငွေထုတ်ပေးထားရတယ်ရောအခုတော်မတဲ့နိုင်လို့စားစရာမရှိလို့ဆိုပြီးထုတ်ပေးနေရတာနဲ့ကြာရင်ကျွန်တော်လည်းလုံးမပါတော့မယ်ဒီကိစ္စကိုတစ်ချက်လောက်ကူညီပြီးတော့ဖြည့်ရှင်းပေးပါကိုဖို့တည်းအနေပါအောင်ဗျကိုသူတော်တို့ရွာလူတွေကဒီကိစ္စကိုမဖြည့်ရှင်းကြဘူးလားမဖြည့်ရှင်းမဲ့နေပါမလားရွာကမုတ်ဆိုးတွေဥဆောင်ပြီးတော့တောတောင်အနှက်ခွေးတွေနဲ့တောနေရှာကြခွေးသုံးလေးကောင်ဒဏ်ရာတစ်ချက်နဲ့တည်သွားတယ်မုတ်ဆိုးတွေပြောတာတော့ဝင်ကုတ်သွားတာလို့ပြောတာပဲကောင်းဆိုးဝရံကိုကြောက်ရတဲ့အထဲမှာမှပဲဝင်းကောင်ကပေါ်လာပြန်တယ်လေဝင်းကလည်းတောတက်တဲ့သူတွေလိုက်ကုတ်တာလူတယောက်တည်သွားတယ်ကိုဖို့တည်းရဲ့မုတ်ဆိုးတွေတောင်းနှင်းရှာရင်လည်းဝင်းကိုလုံးဝမတွေ့ဘူးသူ့ကိုရံပြူတဲ့လူတွေလာတာတိလို့ပုံးနေလားမှတ်တယ်တယောက်စားနှစ်ယောက်စားတောတက်ရင်လည်းဝင်းကပေါ်လာလိုက်မကောင်းဆိုးဝပေါ်လာလိုက်နဲ့ရွာသားတွေလည်းအခက်တွေ့နေကြပြီနေမီကျွမ်းကျင်တဲ့မုတ်ဆိုးကြီးတွေရောခေါ်ပြီးတော့မနေနှင်းခိုင်မှုလားကိုသူတရဲ့တလအတွင်းရွာနေမီကျွမ်းကျင်တဲ့မုတ်ဆိုးတယောက်ရဲ့တခြားရွာမုတ်ဆိုးနှစ်ယောက်ရဲ့မကောင်းဆိုးဝနှိမ်နှင်းမှုနဲ့တောတက်သွားတာမုတ်ဆိုးတယောက်ပဲတန်ရာရီနဲ့ရွာကိုပြန်ရောက်လာတယ်။ဝင်နောက်ကိုခြေရခံလိုက်ရင်းနဲ့ဂျိုးကြတောင်တန်းဘက်ကိုလည်းရောက်သွားကြတယ်။ဂျိုးကြတောင်ကလည်းတောင်ကျောရှိသလိုမြင့်ပြီးတော့လည်းတောနဲ့တယ်။ထုံးကြောက်မျိုးစားကြောက်တွေများတာမလို့လှိုင်းကူတွေလည်းပေါ်တာပေါ့။တန်ရာရလာတဲ့မုတ်ဆိုးပြောတာကတော့ဝင်ကိုတနေရာမှာပြဖို့နေတာတွေ့လို့ပြစ်မလို့လှုပ်တော့။ကြောက်လန့်စရာရုပ်ရည်နဲ့မကောင်းဆိုးဝါးတကောင်ဝင်တိုက်ခိုက်တယ်။ဝင်ကလည်းမုတ်ဆိုးတွေကိုဝင်ပြီးတော့ကိုယ့်ဖက်တိုက်ခိုက်တယ်လို့ပြောတာပဲ။မုတ်ဆိုးပြောပုံရမကောင်းဆိုးဝါးကိုဝင်ကမတိုက်ဘူးတဲ့။ဟာထူးတော့ထူးဆန်းတယ်ကိုသူတိုက်ရဲ့။ဒါဆိုရင်အဲ့ဒီဝင်းနဲ့မကောင်းဆိုးဝါးကြားထဲမှာတော့ဆက်ဆက်မှုတစ်ခုရှိတော့တယ်။မျိုးရဲပါဘူးဗျာ။အခုဆိုရင်လည်းကျွန်တော်တို့ရွာကလည်းကျိန်စာတင်နေတယ်လို့ဖြစ်နေပြီ။ရွာသားတွေကလည်းတောမတ်တက်ရဲကြတော့တောတောင်မိခုံနေကြတဲ့သူတွေမလို့လေရွာသားတွေလည်းအတော်ခက်တွေ့နေကြပြီဗျာ။ဒါနဲ့မကောင်းဆိုးဝါးကောင်နဲ့ဝင်းကဂျိုးကြတောင်တန်းဘက်မှာခိုးအောင်းနေတာသိကြရဲ့လား။သိကြတော့တော့ရှိတယ်လို့မုတ်ဆိုးတွေကပြောကြတယ်။ဂျိုးကြတောင်မှာခိုးအောင်းနေတာဖြစ်ဖို့များတယ်။ပုံခိုစရာနေရာလည်းများတာဘူးဗျာ။ဒီကိစ္စကိုကြုံလဲစိတ်ဝင်စားပါလေ။လာခဲ့ပါမယ်ကိုသူရိုင်း။ကျုပ်ရကန်းစင်ရွာကိုဘလို့လာရမလဲလမ်းညွန်ခဲ့။ဟိုကျုပ်ရလူတွေပါလာမှမလို့လဲနေစရာအိမ်လွတ်တလုံးတော့စီစဉ်ထားကြပါဗျာ။အဲကျုပ်တို့နောက်3-4ရက်လောက်အတွင်းကိုရောက်လာခဲ့မယ်။ကိုဖို့တွေလာမယ်ဆိုတော့လဲဝမ်းသာလာပါပြီဗျာ။လိုအပ်တာတွေအကုန်စီစဉ်ထားလိုက်ပါမယ်။အဲကျွန်တော်တို့လင်မယားကတော့လောက်ကလေးတွေရှိရာကြောင့်မလို့မနှက်ဖန်ပြန်မှရလိမ့်မယ်ကိုဖို့တွေ။ဒီနေ့ကတော့ညစာကိုကျုပ်အိမ်မှာကြွေးပြစီဗျာ။ကျုပ်လူလွတ်ပြီးတော့ခေါ်ခိုင်းလိုက်မယ်။အဲကျုပ်အိမ်ခဏပြန်လာအောင်မယ်။ကျွန်တော်ကလည်းလင်မယားနှစ်ယောက်ကိုနှုတ်ဆက်ပြီးဖုန်းကြီးကြောင်းကနေထွက်ခဲ့တာပေါ့။အဘဟန်ရဲ့သမီးကိုမမျော်လင့်မဲတွေးလိုက်ရတဲ့အပြင်သူစားတဲ့အကြောင်းအရာတစ်ခုကိုရင်ဆိုင်ဖြေရှင်းရမှာမဟုတ်လဲစိတ်ဝင်စားမိ။အိမ်မှာလည်းလူစုံတက်ဆုံရောက်နေကြတာပေါ့။မဲလုံးလင်မယား၊တာဝရန်အောင်တို့ကိုလည်းရင်းနှီးချမ်းဝိုင်းဖွိုင်နေတဲ့ဟီလာဝါလာပြောဆိုနေကြ။နော်ရနဲ့တင်းတင်းလိုင်းတို့နှစ်ယောက်ကတော့နှစ်ယောက်ထဲတူတူကြီးကြီးနဲ့ဘာအိုများသဘောကျနေတယ်မဆိုနိုင်ရီမောနေတာတွေ့ရတာပေါ့။ဟာ။ဟိုမှာကိုကြီးဖိုးတွေသူကြီးစားဟောင်းရောက်လို့တွားတွေ့ပြီးပြန်လာပြီးနော်ရရေ။တာဝကတော့ထုံးစံအတိုင်းကျွန်ုပ်ကိုမြင်တာနဲ့ပောက်ကရပြော။နော်ရကလည်းတာဝကြောင့်တိတာမဟုတ်လို့စကားခွန့်တုံပြန်မင်းနဲ့တောက်ရီတစ်ခွက်ခတ်ပြီးယူလာပေးတာပေါ့။တင်းတင်းလိုက်အတူယူထားယောက်ျားကိုအဲ့ဒီလိုလိုက်သည့်ဂယူးဆိုင်ပေးမှကိုယောက်ျားကလည်းအချစ်တည်းရိုဖိတ်လာမှာနော်ကိုသားဝမိမောအဲ့လိုလှုပ်ပေးလာကိုသားဝမူးလာရင်ပြုစုပေးလာခလေးတစ်ဖက်နဲ့ဆိုတော့ तू လှုပ်ပေးပြီမယ်မခိုင်းရတာပါဟာမလီလျှောက်ပြောနေခလေးကကိုသားဝတို့လင်မယားမထင်းရပါဘူးကိုသားဝအမေပဲတောက်လျှောက်ထင်းနေတာတွေ့သားပြောအောင်ကိုဘိုးတည်းဘယ်ဒီသွားနေရလဲကျွန်တော်တို့ရောက်နေတော့ကြားနေဆရာတော်ခေါ်ခေါင်းလို့အဲဖုန်းကြီးကြောင်းကိုသွားနေတာရန်တော်ကြီးထူးဆန်းပါလားဗျဘာကိစ္စဆရာတော်ကခေါ်ရတာလဲဒီလိုကတော်ဝလက်ထဲမှာကင်မရာရှိနေတာရက်ရွာအန်နေရရှိတာမဟုတ်လို့သူ့ကင်မရာကိုတင်ထားပြီးတော့အဲ့ဒါရွာလူကြီးရင်းနဲ့တိုင်ပင်နေကြတာအဲကျွန်တော်ကိုလည်းတဆင့်အပ်ပြီးတော့ဆရာတော်စီကိုပို့ပေးရမယ်တဲ့ဟာဘာလို့ကျွန်တော်ကင်မရာအံ့ရမှာလဲကျွန်တော်ကင်မရာကရွာကိုဒုက္ခပေးလို့လည်းမဖြစ်ပါဘူးကင်မရာတော့မအံ့နိုင်ပါဘူးဟိုရွာပဲခဏတစ်ပြုတ်ရှောင်နေလိုက်မယ်ဟိုသာသနာ့ဘောင်ကဖုန်းကြီးတွေကလည်းအမှုပညာနဲ့မအဆက်တော့မျက်စိနောက်နေတာထင်ပါတယ်ဗျာမသိပါဘူးကွာကင်မရာပေးသွားအပ်လိုက်မယ်ဟာတောင်းပါတယ်ဗျာကျွန်တော်ကအခုရွာမှာအောင်မြင်မှုစရနေတာအညို့မချိုးကြပါနဲ့ကမလာမန်းတယောက်အဖြစ်အခုမှနာမည်ရစာပြုတ်နေပြီဗျ
大娃们那个看上你了，我这边只能过来一毛钱这个嘛，奥尼那讲，哎呀，把呀，一来一跑，哈哈哈哈。那他把大娃呀，谁家都谁这样的，真羡慕你呢，我也记你嘞。啊，这个老路烂的大伯，大娃的，贵不嘞？朋友多的给啥的表嘞？哎哥，今年初三呢，带上木头裤呢，可以穿些的裤，将来的没容易。只能过来没容易，没有皮肉，阿龙完了，谁不能上哪趟那跑？只能过来过干比娘垫背的，阿爸喊的，都也没打住责任，阿龙弟兄表表。别闹！阿库讲我多呀嘛，过多端的嘛，吹伊里面呢最松不？都罗老人讲话嘞，嘛讲是我的讲呢，我呢讲，都罗要嘛当年里的砖，没说下脱拉钱撇皮了。嘛庙里面这个神秘的阿爸喊嘞，嘛吹伊铺撇里的讲表表了，阿龙嘞按奥拉包。阿嘞阿爸喊我，接受最细的路看上你了，加把皮。阿爸喊我接受十点里呢，提给少，不生的偏妈妈以为呢，过年不送撇的。谁把的路来开路压的？嘛来钱你来你给路压的。啊，今朝我到美女家门口，嘛靠来走来嘛呗。人家来表来着不？哦，没嘛，我来多见你哈。阿爸还是嘛，大爷边家没等下被卖，过一铺的时间里的事，边家等下了，阿爸还也边家也得收着。对外多阿片接收起，阿拉丈母来多见阿爸哈。梅龙来等等来，我困当来着不？这嘛困没比我表演，过梅龙我来，过大伯路没嘛叫的路，还表家妈妈啦，过要叫着得卡家么看来，来多过梅龙，今年恁那几困表的，谁来吃？天天来来买路，我们身边多少困表情我嘞？大娃呢，耐心比表来讲，阿龙来起来打啵。给干嘛啦？买衣裤大娃哟，不露嘞，来嘛啦，没来铺啦。你老困也妙嘞，闹着钱中间嘛中嘞，来嘛宝贝。我刚说话，旁边他蹦也比着嘞，天啥带的不？哎呦妈，你妈在哪眼喽？今朝也差的蹦对比，今朝来难买几多？哈，妹妹嘛，表露也忘了大娃耶。三月来问嘛，姑真的讲嘞，干嘛啦？一干比着小多你了，没叫么你也里面拉人多来过？哦，什么不吧呢？但老哥的 AC 吧，来过来 C 呀没？他 AC 也过一铺的不一样嘛咯？啊，没多少路不一样嘛那个，没弄多少阿贝嘛不？嘿嘿嘿，没这样上得的呢。雪天阿的维州快弄啊，阳蒙威这手臂维州的啊，都要东边是太差了哩。啊，也有点哩，阿拉阳蒙威低点哩。啊，我们当地吧，路段里吧里弄不了收他。不是么西洋喊上我们玩的大话耶，这里面有雪天阿阿多那边小阿达多漂亮嘛？哎，维州的不留地啊那边。没见我们有用，也得没有没地么的没见。哎，水电工那边一张八路铺嘞，没嘛么地方八路货差了嘞。啊，碰见来的啊，谁记得呀？都是呀，看那看那照片，表看嘛，交流铺路，啊，大力多他修他。啊，没有了这个搞没大话呀。大话了，路边家毛叔路被烤了嘛，皮包嘞。这怕个毛叔路挂在那八的路，这怕个嘞，这帮野狗精挂在那八里边哟。都要么着毛叔路嘛着，谁听呀？包个呀，路窄的路，这帮爷爷嘛嘞都见得。包个呀嘞，比较中的路，小一点要嘞，可大呗。过多赚的嘛，退休伢子就嘛没路，伢子赚来是钱啊。今朝个嘞，农业吃着嘞很牛，包着嘞，俺这嘞骗你了。上年到嘞，二代苗后就也嘛，阿弟路骗嘛收入嘞，天天来我过年当完了不？大娃路里面啊，梅龙路里面啊，杨龙路吧，今朝一嘛杀到人，靠他嘞。过多赚的嘛，退休路里面后嘞，朋友叫你大娃多靠来嘞。哎呦嘞，里面你要要来嘞看嘛，今朝个嘞，从里面你要嘞，今朝也留住你嘞，没破被来。农业嘞，今朝没嘛路标了，安安你了不？今朝个嘞，二代苗后农业后，今朝没嘛骗，没事被来嘞。但是我批家里转，你那么差的，批啊！我要嘞，今朝也你妈、杜妈路天朗家钱批大将来批吧。啥到比着，也干脆要么刚说完的文章，随你表演来的。伢现在老妈辈将我来来补备来家了不？古都家路里面啊，我们那稍稍要变米批的。今朝就不要来脑洞里也转，要老妹将表演来的，那是难快来的不？老张你们那么着，古都家路里面啊来变哪家吧的？今朝都来可以穿一转，楼外家里有酒店变身。今朝地位差的，杜明的那个梅龙街面收下马路，大娃嘞没敢过铺。杜阿罗干嘛啦？我被谁问上你了？干嘛啦？咱们西巴个等那拉路马嘞，对家呗。我头上嘞没穿衣着，今朝都有俺的便秘，冬夜瞄着你，没那白马着，今朝都回来嘞，可以脱开。天天来来，今朝一马拉你马马路，农业转来谁也了不？今朝回来嘞，一边搞个吃面山的比罗，搞上西边嘞，一看有毛胶片，没鬼蛋不过来咬开。我都在牛皮上嘞，两只牛马肉高五也是比较，高粱也别个生比较，留多多粱下来撇，多粱在那一根小皮的看马肉，水花用蛋里的，十八根一皮那多粱下来撇一遍。大伯，没位子，没多少进路了，没位啊，地界嘛，大伯了喏，啊，地缸路没那么先赢你了，地面那银行当没落昂，帮人的路，电闸标了细的过，啊，谁家来变得那么美呢？那在没位盖路，地图来没内部的。干嘛啦？伊这个刚才火车里进老年的大娃屋嘞，只能过来这里背来了不？没有背啊！阿老张抱着那个货的，抱着那么没呢？嘿，提供的来刘丹家的两笔的，讲的没好多，不客的。十八一等来来西分那西北街啊的，
တနေ့ရေးပြီးသားစဘာကိုလည်းတနေ့တည်းနဲ့အိမ်ရောက်သေးရတယ်။ကောက်လန်းစီးပြီးတော့ထားကရင်လည်းမွေဝေးရဝင်းခိုးနေတဲ့လူကွာ။အစိတ်ရှိတဲ့မွေတွေကလည်းအစိတ်အားကိုးနေလူတွေတွေ့ရင်ရှောင်ကွင်းမသွားပဲနဲ့ရံမှုဖို့ပဲပြန်လုပ်တယ်လေ။အစိတ်ရှိတဲ့မွေတွေကအစိတ်မရှိတဲ့မွေတွေထက်လဲနှီးတယ်လို့ပြောကြပါမယ်။ကိုက်ရင်ဆေးမမီတဲ့ငန်းမွေတွေပြင်းရင်တော့လည်းလင်းမွေတွေလိုအတော်ကြီးမြန်နေရန်အောင်ရဲ့။ထူးဆန်းတာတစ်ခုရှိတယ်နော်။ရခိုင်ရိုးမနဲ့ပဲခူးရိုးမထိဆက်နေတယ်ဆိုပေမယ့်ရခိုင်ရိုးမအချမ်းကြတော့မွေဝေးမတွေ့မိဘူး။ဟိုကျွန်တော်တို့ရွာပဲလည်းမတွေ့မိပါဘူး။ဒီကြောင်နဲ့ပတ်သက်ပြီးတာဝါနဲ့မဲလုံးကိုပြောပြဘူးတာရှိမင်းကိုထပ်ပြောရရင်တော့ရေမြင့်အနေထားကွာခြားချက်ကြောင့်လဲရောက်လာရင်တောင်ရှင်တန်မှုမလွဲတာမဟုတ်လို့အဲကျုပ်ရင်ကလည်းပြောသွားခဲ့ဘူးလေဒါပေမဲ့အဲ့ဒါမှားသွားတယ်ဘာလို့လဲကိုဖို့တည်းဒီလိုကွာရှမ်းပြည်ဘက်ကကျွန်တော်တငယ်ချင်းတယောက်စီကိုရောက်တော့မြေပြန့်ဒေသအပူပိုင်းဒေသတွေမှာကျင်လေကျက်စားတဲ့မွေမျိုးတွေသူတို့စီမှာတွေ့ရတော့လဲအံ့ဩသွားတယ်ဒီမွေတွေကဘာလို့အေးပိုင်းဒေသကိုရောက်နေရတာလဲဘလို့များရှင်တန်နေထိုင်ရတာလဲပေါ့သူပြောတာကတော့မြန်မာပြည်ကမွေရှင်တွေတရုတ်ပြည်ဘက်ကိုပို့မဲ့မွေသေးကားတစီသူတို့နေမှာမောက်ဘူးတဲ့မွေတွေကလည်းတော်တော်လုတ်ကုန်တယ်ပြောတာပဲအဲ့ဒါကြောင့်ရောက်လာတာတဲ့ဩနားလည်ပြီကိုဖူးတေပဝင်းကျင်နဲ့လိုက်ရောညီထွေမှုမရှိလို့တော်တော်များများမွေတွေတေးကြလိမ့်ပြောင်းလဲသွားတဲ့ရာသီဥတုပဝင်းကျင်နဲ့လိုက်ရောညီတို့ဖြစ်သွားတဲ့အကောင်တွေကတော့အသက်ရှင်ကျန်ခဲ့တာမျိုးပေါ့ဒီအဲ့လိုမျိုးလည်းဖြစ်ဖို့များပါတယ်ဒီနယ်ဘက်မှာတော့မွေယိုမွေလို့မပြောမိစေနဲ့နေသားတွေကမကြိုက်ဘူးမွေယိုမွေလို့မခေါ်လို့ဘယ်လိုခေါ်ရမှာလဲကိုဖူးတေမွေယိုပိုးလို့ခေါ်ကြတယ်တဲ့ကွာမွေကြိုက်ခံရင်လည်းပိုးထီသွားပြီလို့ပြောကြတယ်နန်းနေတဲ့သဘောပေါ့ကျောက်တော်မောင်စိုးတွေကြားကိုဟင်းကောင်လို့ခေါ်ကြတယ်လို့ပေါ့။ဩဒီလိုဗျ။ဒါနဲ့မွေအစိတ်ကိုရခိုင်ငှပြောအစီအနိုင်နေဆိုတာဟုတ်လားကိုဖူးတေ။ဟုတ်တယ်ကွ။မွေကြိုက်ခံရင်အနီးနားရခိုင်ငှပြောပင်ရှိရင်လည်းအပင်ကိုထပ်ပြိုင်းဖက်။ထွက်လာတဲ့အစီအရေကိုဒဏ်ရာပေါ်ထက်။ကြိုက်တဲ့နေရာ6လောက်ဆိုရင်လည်းကြိုက်တဲ့နေရာရဲ့အပေါ်ကနေအစီအရေနဲ့စီးထားလိုက်ရင်လည်းအစိတ်မပြတ်မဲနဲ့အစိတ်ကအဲ့ဒီနားမှာပဲစုနေတာ။အဲ့ဒါတော့ရှေးလူကြီးတွေကလည်းကလားမနိုင်ရခိုင်မေးဆိုတဲ့စကားပုံကနေပြီးတော့ဆက်ခဲ့တာကိုလည်းကာလာတွေရွေးရှားသွားတော့ကလားမနိုင်ရခိုင်မဲဆိုပြီးတော့လေမှောင်ရင်ပြောင်းလဲလာတာပေါ့လူမျိုးရေးပြဿနာလည်းစကားပုံလို့ပြောင်းလဲသွားတာလည်းမကောင်းဘူးပေါ့တချို့တော်တော်များများလည်းအဲ့ဒီမှောင်ရင်တဲ့စကားပုံကိုအမှန်ထင်နေကြအေးဗျာကျွန်တော်တို့ကစကားပုံအမှားကိုအမှန်ထင်နေတာစာတလုံးကြောင့်လည်းအားလုံးကကမောက်ကမဖြစ်ကုန်ပဲအေးပါလားစကားပုံရဲ့အဓိပ္ပာယ်ပြည့်စုံလည်းပြောပြပါလားကိုဖို့တရားဒီလိုပေါ့ရန်တော်ရဲ့ကလားဆိုတာအိန္ဒိယလူမျိုးကိုစကားပုံကပြောကျင်တယ်အိန္ဒိယလူမျိုးတွေကလည်းကဘာနဲ့ချီပြီးပြောရရင်မွေယိုအနေနင်းဆုံးလူမျိုးတွေပဲမွေလိုစိတ်ရှိတာတွေကိုတင်ပြရခတ်တဲ့အကောင်မျိုးတွေကိုဖမ်းပြီးတော့လေ့ကျင့်တင်ကြပြီးရင်ပြပွဲတွေလုပ်တာပေါ့အစိတ်မထုတ်ဖဲနဲ့ပလွေတစ်ချောင်းနဲ့မွေစိုးတွေကိုလိုးလိုးထိန်းချုပ်ပြမွေနဲ့အမြဲမပြတ်နေတဲ့သူတွေဆိုတော့လေမွေကြိုက်ခံရတာလေတခါတလေခံရမှာပေါ့ဒါပေမဲ့လည်းသူတို့မှာအစိတ်ဖြည့်စီကောင်းကောင်းမရှိတော့မသိဘူးပြောရရင်မွေနဲ့ပတ်သက်ရင်ဆရာတွေကတော့အိန္ဒိယလူမျိုးတွေပေါ့ဒီလောက်ထိမွေနဲ့ပတ်သက်တာရောမွေစိတ်ဖြည့်စီကောင်းနေရှိတာရောအိန္ဒိယလူမျိုးတွေတောင်ကုလို့မရတဲ့မွေကြိုက်သူများတော့ရခိုင်ငပြောပင်ရဲ့အပင်အစီအဒီအဖူးနဲ့ဖော်ဆက်ထားတဲ့မွေစိတ်ဖြည့်စီကနှိမ်နေနိုင်တယ်တဲ့အဲဒါကြောင့်လဲအိန္ဒိယတွေကမွေစိတ်မဖြစ်နိုင်တဲ့လူနာတွေအတွက်ရခိုင်တွေကိုမေးကြည့်ပါလို့ညှိနှွှန်းခဲ့တာဟာဒီလိုကြတော့လဲဟုတ်နေပြန်ရောရှေးလူကြီးတွေကလူမျိုးချင်းညံလိုက်တဲ့ဇာတ်ကားမျိုးတော့မထားခဲ့တော့ပါဘူးလို့တွေးနေတာရခိုင်ငါပြောပြင်သုံးပြီးတော့မွေစိတ်ဖြည့်စီဖော်တဲ့နီရောတိလာကိုဖို့တယ်အစင်းနဲ့အစိမ့်မတက်အောင်လှုပ်တာပဲတိတာတခြားဟာတွေတော့ဘယ်တိပါမလဲခြေအောင်စီချမ်းဖတ်ဖူးသူတွေတော့တိလောက်မယ်ကွာတခြားတွေတွဲဆက်ပြီးတော့အဲဖော်ပြရမယ်ဟာတွေလဲထည့်ရမယ်ထင်တာပဲအဲ့ဒီစီးကြံဖတ်ဖူးတဲ့လူကြီးသူမတွေတွေ့ရင်တော့တေချာမေးပြီးတော့မှတ်သားထားရမယ်ကွာကျွန်တော်တို့ကလည်းစကားတပြောပြောနဲ့သုံးနာရီခန့်လျှောက်ပြီးတဲ့အခါမှာကွင်းမြင်တစ်ခုတွင်းထဲမှာတီထားတဲ့ရော်ဒီယာကိုလည်းလှမ်းတွေ့ရတယ်နောနာကောင်ရှေ့တကောင်နောက်ကောင်ဆွဲလာတဲ့လူကြီးတယောက်နဲ့လည်းစုံတာပေါ့ဦးလေးဟိုရှေ့ကမြင်ရတဲ့ရွာရကန်းစင်ရွာဟုတ်လားမသိဘူးဟုတ်တယ်ကွဒါနဲ့မောင်ရင်တို့ကြည့်ရတာလက်နက်တင်နေဆိုတော့မုတ်ဆိုးရင်နဲ့တူတယ်ဧကန်နာတူတာတို့လင်မယားသွားခေါ်ခဲ့တဲ့မုတ်ဆိုးအဖွဲထင်တယ်ဟုတ်ပါတယ်ဦးလေးဟိုကျွန်တော်တို့ကမုတ်ဆိုးတွေပါဒီအောင်မှာပြဿနာကြုံနေရတယ်ဆိုလို့ကုညီဖြည့်ရှင်းပေးဖို့ရောက်လာတာပါတို့ဒီရောင်လုံးကျိစာတင့်တယ်လို့ဖြစ်ရတာလဲသူတရဲ့လောဘကြောင့်ပဲဘာမှဖြစ်လို့လဲဦးလေးကုသတဘာမှတွေလို့လို့ကျိစာတင့်ရတာလဲရွာနဲ့မဏီမွေးတောင်ပေါ်မှာရှေးအစဉ်ဆက်ကလေးကရွာဆောင်နတ်ကုန်းကိုလည်းတစ်ပင်ကြီးတပင်နာမှာတီထားခဲ့နေချိုတစ်ပင်ကြီးဆိုတော့ပင်စီကလည်းလူလင်းငါးယောက်စာလောင်မကတော့ရှိတာပေါ့အဲ့ဒီနတ်နေပင်ကိုကွာသူတလည်းဒီရောင်လုံးတားတဲ့ကြားတွေကလှဲ့ပြီးတော့တစ်ထုတ်လိုက်အဲ့ဒီကနေမကြပါဘူးအသာသိစားတဲ့မကောင်းဆိုးဝါးတကောင်နဲ့ဝင်းကြီးတကောင်ပေါ်လာရွာသားတွေကိုဒုက္ခပေးတော့ကျွန်တော်ခြံနေကနေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့မုတ်ဆိုးဖိုးတေနှင့်ဂျိုးကြတောင်ပုတ်စာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာ